AIR တိုင်းနေသားကြီးပသိမ်မြို့အမှတ်၃ရပ်ကွက်ရှိအမဘာအပရက်အထည်ချုပ်ဆိုင်ုံကအလုံတမားချို့ပေါ်လိမ့်မိုင်းဆိုင်ရာကျူးလွန်မှုတွေလုဆောင်ခဲ့တဲ့အင်ဒိုနီးရှားနိုင်ငံသားကိုအလုံးမှထုတ်ပယ်အေးအီယူခဲ့တယ်လို့သိရပါတယ်။ အဲ့ဒီအင်ဒိုနီးရှားနိုင်ငံသားဟာမြန်မာစကားကျွမ်းကျင်စွာပြောနိုင်သူဖြစ်ပြီးဆက်ယုံအတွင်းအလौတမားအမျိုးသမီး၆ဦးလောက်ကိုလိမ်ပန်းဆိုင်ရာကျူးလွန်မှုတွေပြုလုပ်ခဲ့ရလို့ကျူးလွန်ခံရသူတွေကအိမ်နောက်ရှိအမျိုးသမီးတအူကဆက်ယုံတာဝန်ရှိသူတွေကိုတိုင်ကြားခဲ့သလိုအလौတမားအချင်းချင်းရိုင်ပင်းကူညီရေးအဖွဲ့အထံတိုင်ကြားတာတွေပြုလုပ်ခဲ့ပြီးနောက်ပိုင်းရပ်အနှိမ်ငယ်ကြမှာဆက်ယုံကအဲ့ဒီနိုင်ငံသားတို့ကိုအလုံးမထုတ်ပယ်ခဲ့ရလို့အလौတမားအချင်းချင်းရိုင်ပင်းကူညီရေးအဖွဲ့က ပရိပခဖြည့်ရှင်ရတာဝန်ခံဒေါက်ခခခဒီဗီဘီပြောပါတယ်အလौထုတ်တဲ့စားရဲမှာတော့လိမ်မိုင်းဆန်ရထီပါနှောက်ရှက်မှုပြူရာကိုကုမ္ပဏီအနေနဲ့လက်မခံသလိုမြေတီထီပါနှောက်ရှက်မှုကိုမှလက်ခံမှာမဟုတ်ကြောင်းဖော်ပြထားသလိုလိမ်မိုင်းဆန်ရကျွလွန်နာတွေပြုလုပ်ခဲ့တဲ့ဖြစ်စဉ်ကိုလည်းစုံစမ်းစစ်ဆေးတာတွေပြုလုပ်ခဲ့ပြီးနောက်ပိုင်းအလौတာဝန်မှရပ်ဆယ်လိုက်ပြီလို့ဖော်ပြထားပါရှိတယ်လို့ဆိုပါတယ် လိမ်မိုင်းဆိုင်ရာထိပါနောက်ဆက်တာတွေပြုလုပ်ခဲ့တဲ့အင်ဒိုနီးရှားနိုင်ငံသားကိုအရေးယူဆောင်ရွက်ထားတဲ့အခြေအနေတွေနဲ့ပတ်သက်ပြီး DVB ကစက်ရုံရဲ့ HR Manager ဒေါ်ကြည်ကြည်လွင်ကိုဆက်သွယ်မေးမြန်းခဲ့ပေမဲ့လက်ခံဖြေဆိုတာမျိုးမရှိခဲ့ပါဘူး။လုပ်ငန်းခွင်အတွင်းအလௌတမားတွေကိုလိမ်မိုင်းဆိုင်ရာထိပါနောက်ဆက်ခဲ့တဲ့အင်ဒိုနီးရှားနိုင်ငံသားကိုတက်ဆိုင်ရာဌာနဆိုင်ရာတွေကထိရောက်စွာအရေးယူထားရမှာမရှိသေးရင် ဒီနိုင်ငံသားသားဟာတခြားစက်ယုံတွေမှာလုံးလုံးမဲ့ဆိုရင်အလားတူဖြစ်စဉ်မျိုးဖြစ်လာနိုင်တာကြောင့်တပ်ဆိုင်ရာတာဝန်ရှိရဲ့ဌာနတွေကအရေးယူပေးဖို့မျှော်လင့်နေပြီးအရေးယူပေးဖို့အတွက်လည်း AR တိုင်းအစိုးရဖွဲ့ကိုအတိပေးအကြောင်းကြားသွားမယ်လို့လည်းသိရပါရဲ့ရှင်။